အားလုံးသောခုနှစ်နှစ်ပွားခုနှစ်ရသားသမီးများမင်္ဂလာချက်တည်အပေါင်းနဲ့ပြည့်စုံကြပါစေ။အခုရောက်ရှိနေတဲ့18ရက်17လ2025ကနေပြီးတော့16ရက်12လ2025အတွင်းတလတာထူးခြားနေပွားကန်စာတာဆိုတဲ့ကဏ္ဍကိုကျွန်တော်ပြန်လည်ပြီးတော့တင်ဆက်ပေးလိုက်ပါတယ်။အဲ့တော့ဒီလအတွင်းမှာဘယ်နေပွားဘယ်နေသားသမီးတွေကငွေကြေးကံတော့3မှာရပ်တည်နေမလဲ။ဘလို့နေပွားဘလို့နေသားသမီးတွေကထိပေါက်ကိန်းကံအမြင့်မားဆုံးဖြစ်မလဲ။ဘလို့နေပွားဘလို့နေသားသမီးတွေအနေနဲ့မြစ်တာကြီးအခြေအင်အောင်ကြီးနဲ့ပတ်သက်ပြီးတော့ကံကောင်းပျော်ရွှင်မှုတွေကြုံတွေ့ရနိုင်မလဲဘယ်သူမဆိုဒီတလတာအတွင်းမှာကံကောင်းစေမဲ့အစီရင်ကဘာတွေဖြစ်မလဲဆိုတာကိုကျွန်တော်တို့ဆက်လက်ပြီးတော့တွားကြည့်လိုက်ကြအောင်ပေါ့နော်အဲ့တော့ဒီလမှာငွေကြေးကံအမြင့်မားဆုံး top 1နေရာမှာရပ်တည်နေတာကတော့အင်္ဂါနေဘွားအင်္ဂါသားသမီးတွေပဲဖြစ်ပါတယ်အင်္ဂါနေဘွားအင်္ဂါသားသမီးတွေကယခုလအတွင်းမှာငွေကြေးနဲ့ပတ်သက်တဲ့ကံထူးခြားခြားအင်မတန်ကောင်းမွန်တဲ့လတစ်ခုအနေနဲ့ရပ်တည်ထားသလိုဒုတိယနေရာမှာကံကောင်းစွာရပ်တည်နေတဲ့နေပွားတွေကတော့ဗုဒ္ဓနေပွားဗုဒ္ဓသားသမီးတွေပဲဖြစ်ပါတယ်အဲ့တော့တတိယနေရာမှာရပ်တည်နေတာကတော့စနေနေပွားစနေသားသမီးတွေပဲဖြစ်ပါတယ်အဲ့တော့ဒီခုလအတွင်းမှာအင်္ဂါဗုဒ္ဓစနေဆိုတဲ့နေနံ3ခုတည်ငွေကြေးကံ top 3မှာရပ်တည်နေတဲ့နေပွားတွေဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကတော့ထီပေါက်ကိန်းကံအင်မတန်မြင့်မားတဲ့နေပွားတွေကတော့ယခုကာလအတွင်းမှာတောက်ကြနေပွားတောက်ကြသားသမီးတွေပဲဖြစ်ပါတယ်အဲ့တော့ထီနဲ့ပတ်သက်တဲ့ကံအင်မတန်ကောင်းတဲ့တော့ဒီခုလအတွင်းမှာထီကံစမ်းတာကံကိုအကြောင်းပြုပြီးတော့လုပ်တဲ့ကိစ္စရက်တွေကနေပြီးတော့ငွေကြေးကံကောင်းမှုအကျုံရလွယ်တဲ့လားတစ်ခုအနေနဲ့သတ်မှတ်ပါတယ်ဒုတိယနေရာမှာထီပေါက်ကိန်းကံမြင့်မားစွာရက်တည်နေတဲ့နေပွားတွေကတော့တနင်္လာနေပွားတနင်္လာသားသမီးတွေပဲဖြစ်ပါတယ်ဒါကတော့ထီပေါက်ကိန်းကံအမတန်ကောင်းမွန်တဲ့နေနံနှစ်ခုဖြစ်ပါတယ်အဲ့တော့မေတ္တာရေးရာကိစ္စနဲ့ပတ်သက်ပြီးတော့ဒီကာလအတွင်းမှာကံကောင်းပျော်ရွှင်ချမ်းမြေ့နိုင်တဲ့ကံစားတာကိုပိုင်ဆိုင်တဲ့နေပွားတွေကတော့နံပါတ်1နေရာမှာတောက်ကြနေပွားတောက်ကြသားသမီးတွေအနေနဲ့ဒါဒီကာလအတွင်းမှာမေတ္တာရေးခြေအင်အောင်ကြီးနဲ့ပတ်သက်ပြီးတော့ပျော်ရွှင်ချမ်းမြေ့မှုကြုံတွေ့ရနိုင်တဲ့ကာလတစ်ခုဖြစ်ပါတယ်ဒုတိယနေရာမှာရပ်တည်နေတာကတော့စနေနေပွားစနေသားသမီးတွေပဲဖြစ်ပါတယ်အဲ့တော့စနေသားသမီးအနေနဲ့ဒီကာလမှာမေတ္တာရေးမှာအခက်အခဲလေးတွေရှိနေပေမဲ့စိတ်နှောက်ယှက်လေးတွေမကင်းပေမဲ့အင်မတန်မေတ္တာရေးကံကောင်းမှုနဲ့လာလို့ဆိုနိုင်ပါတယ်အဲ့တော့ဒါကတော့ဒီတလတာထူးခြားနေပွားကန်စာတာရဲ့ရေပုံရကန်စာတာဟောကိန်းပဲဖြစ်ပါတယ်အဲ့တော့ဒီကာလအတွင်းမှာကန်စာတာတိုးတက်မြင့်မားဖို့အညံ့နေပြောက်ဖို့အတွက်လုပ်ရမယ်အစီအစဉ်အနေနဲ့3ခုရှိပါတယ်ဒါကတော့ဗုဒ္ဓဟူးနေ့9နာရီနဲ့10နာရီခွဲအတွင်းမှာလင်မန်းတစ်ချက်အတွင်းမှာကျွန်တော်တို့လိမ္မော်သီး6မွာကိုဒါစက်ဝိုင်းပုံစံထားရှိပြီးတော့အလယ်မှာဖျောင်းနိုင်ထွန်းညှိပြီးတော့ဖျားရှင်ကိုစီမီပူဇော်မယ်ဆိုလို့ရှိရင်တော့ဒါဘုံကံကံမြင့်ကံပွင့်စေတဲ့အစီရင်တစ်ခုအနေနဲ့ဒါပူဇော်သွားလို့ရပါတယ်ဒုတိယလောက်ရမယ့်ကံမြင့်ကံပွင့်အစီရင်တွေကတော့အဲ့တော့တက်ကြီးရွယ်အိုအသက်ရွယ်ကြီးနေတဲ့အဖိုးဖွားစသဖြင့်တက်ကြီးရွယ်အိုတွေကိုအစဉ်ပြေမဲ့စေဝါတစ်မျိုးမျိုးလှူဒန်းပေးတာကိုဒါလှုပ်ဆောင်သင်ပါတယ်အဲ့တော့တတိယအနေနဲ့ကတော့ခွေးစာကျွေးတာသို့မဟုတ်ငါးစာကျွေးတာကိုဒီတလတာအတွင်းမကြာခဏလောက်ကင်ဆောင်ရွက်ပေးခြင်းဖြင့်တလတာအတွင်းမှာမြည်သည့်နေပွားမဆိုမြည်သူမဆိုကန်စာတာတိုးတက်မြင်မာကောင်းမွန်နေမှာပဲဖြစ်ပါတယ်အဲ့တော့အားလုံးပဲမင်္ဂလာကြက်တည်အပေါင်းနဲ့ပြည့်စုံပြီးတော့ငွေကြေးစည်းဝါးစတတ်တဘူတိုးတက်ကြပါစေလို့ဆုတောင်းမေတ္တာပို့သပေးလိုက်ပါတယ်